နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဟောဖွဲ့စည်းပုံအခြေခံဥပဒေပုံမှ419ရာပြည်ထောင်စုအစိုးရအဖွဲ့အားပြင်ဆင်ဖွဲ့စည်းကြောင်းဩဂုတ်19ရက်ကအမိတ်ကြေညာစာအမှတ်49မြင်းဆောင်2022နဲ့ထုတ်ပြန်ပါတယ်။အဆိုပါထုတ်ပြန်မှုများအရပြည်ထောင်စုစီရင်စစ်ချုပ်ဒေါက်တာကန်စောကုန်ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအလုံသမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမြင့်ကျိုင်အောင်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးစီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာပွင့်ဆန်းအောင်အလုံသမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်နိုင်ဦးအောင်စီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးစသည်ဖြင့်ပြောင်းရွှေ့ခန့်အပ်တာဝန်ပေးအပ်လိုက်တယ်လို့သိရပါတယ်။ဒါပြင်ပြည်ထောင်စုရာထူးဝင်အဖွဲ့ဥက္ကဋ္ဌဦးတန်းစွေကိုအကြတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဥက္ကဋ္ဌအဖြစ်လက်ကောင်အကြတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဥက္ကဋ္ဌဦးတင်ဦးအောင်ပြည်ထောင်စုစီရင်စစ်ချုပ်အဖြစ်လက်ကောင်နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမောင်မောင်နိုင်အောင်ပြည်အောင်စုရာထူးဝင်အဖွဲ့ဥက္ကဋ္ဌအဖြစ်လက်ကောင်ပြောင်းရွှေ့တာဝန်ပေးအပ်ခဲ့ပြီးဦးတင်ဦးလင်အောင်နေပြည်တော်ကောင်စီဥက္ကဋ္ဌခန့်အပ်လိုက်တယ်လို့လည်းထုတ်ပြန်ထားပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဟောဖွဲ့စည်းပုံအခြေခံဥပဒေပုံမှ419ရောက်ပြည်အောင်စုအစိုးရအဖွဲ့ကိုပြင်ဆင်ဖွဲ့စည်းကြောင်းထုတ်ပြန်ထားတဲ့ပြည်အောင်စုအစိုးရအဖွဲ့စီရင်မော။နာဆာကအစိုးရလက်ထက်မှာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်အောင်စုဝန်ကြီးဖြစ်တာဝန်ယူဆောင်ရွက်နေတဲ့ဦးခင်ကြီးပြည်အောင်စုအစိုးရအဖွဲ့ရုံးဝင်ကြီးဌာနနှင့်ပြည်အောင်စုဝင်ကြီးဖြစ်ဆောင်ရွက်နေတဲ့ဦးချင်းနိုင်တို့ပါဝင်လာခြင်းမရှိတာကိုတွေ့ရပါတယ်။